အခုချိန်ကမနက်6:45မိနစ်လောက်ရှိပြီကျွန်တော် Vancouver International Airport ကိုသွားနေတာကျွန်တော်မနက်9:00နာရီခွဲလေရင်နဲ့ကနေဒါနိုင်ငံ Vancouver မြို့ကနေအမေရိက Las Vegas မြို့ကိုသွားမလို့ဒါ Vancouver International Airport ကိုအပြင်ကနေမြင်ရတဲ့ပုံစံပေါ့ဒီနေ့က2023မေလ29ရက်နေ့တနင်္လာနေ့ကျွန်တော်ကတနင်္လာနေ့သွားပြီးတော့တောက်ကြနေပြန်လာမှာပေါ့၄ညအိတ်9ရက်ခီးစဉ်ပေါ့ကျွန်တော်လေစိတ်ကို2နာရီလောက်စောရောက်လာခဲ့တယ်ကျွန်တော်စီးမဲ့လေရင်က WestJet to Las Vegas အချိန်က9:15မိနစ်ထွက်မှာတနင်္လာနေ့ဆိုတော့လေစိတ်မှာလူတော်ရှင်းတယ်ကျွန်တော်ခီးထွက်ရင်အဲ့လိုဂျားရက်တွေမှာသွားရတာပိုသဘောကျတယ်လေရင်လက်မဲ့လည်းဈေးပေါ်တယ်ပြီးတော့ဟိုတယ်လည်းဈေးပေါ်တယ်ပိတ်ရက်တွေခီးသွားရင်တော့လေစိတ်မှာတန်းစီရတယ်ပြီးတော့ဟိုတယ်လည်းဈေးကြီးတာပေါ့အထူးသဖြင့် Las Vegas လိုနေရာမျိုးကြတော့အရန် hot ဖြစ်တဲ့ destination ဆိုတော့အခုလိုဂျားရက်တွေသွားနိုင်ရင်ပိုသက်သာတာပေါ့လေရင်စီးချိန်က2:45မိနစ်လောက်ကြာတယ်ခုကမနက်9:00ခွဲလောက်ရှိပြီလေရင်က9:15ထွက်မှာပေါ့နော်ဟိုရောက်ပြီဆိုရင်နေ့လယ်12:15လောက်ရှိပြီပေါ့ကျွန်တော်လေးစိမ့်မှာပဲမနက်စာစားလိုက်တယ်အခုကျွန်တော်လေရင်စီးရမယ့်ဂိတ်ကိုသွားနေတာခုကျွန်တော်လေရင်စီးရမယ့်ဂိတ်ကိုရောက်နေပြီလေရင်မထွက်ခင် waiting area မှာစောင့်ပြီးတော့လေရင်တွေပြန်သွားတာဆင်းလာတာတွေကိုထိုင်ကြည့်နေတာပေါ့ကနေဒါမှာ major airline 2ခုရှိတယ် Air Canada နဲ့ WestJet ခုကျွန်တော်စီးမဲ့လေရင်က WestJet လေရင်ပေါ့ Air Canada ကတော့သူ့ရဲ့ national airline ပေါ့တခြား budget airline တွေလည်းတဖြည်းဖြည်းနဲ့များလာပြီခုလင်းမော်ကိုစပြီးတော့တက်နေပါပြီ Las Vegas ကကျွန်တော်အရန်သွားခြင်းတဲ့ destination တစ်ခုပေါ့အရင်ကတည်းကကျွန်တော် internet ပေါ်ကဓာတ်ပုံတွေဗီဒီယိုတွေနဲ့ကိုကရင်းနှီးပြီးသားပေါ့နော်အခုကိုယ်တိုင်ရောက်တော့မယ်ဆိုတော့အရန်ကိုစိတ်လှုပ်ရှားနေတာနောက်ပြီးတော့အဲ့ဒီ Las Vegas မြို့ကနေကျွန်တော် Grand Canyon ကိုကျွန်တော်ဒိုးနဲ့သွားအောင်ပါပေါ့နော်အဲ့ဒီ Grand Canyon ကလည်းကျွန်တော်ရဲ့ one of the bucket list ပေါ့အရင်တော့ကတော့ဓာတ်ပုံတွေဗီဒီယိုတွေကြည့်ပြီးတော့ပဲရောက်ဖူးတာပေါ့နော်အခုတော့လူကိုယ်တိုင်ရောက်တော့မှာပေါ့Las Vegas လို့ပြောလိုက်ရင်လူတွေက casino တို့ night club တို့ bar တွေကိုတန်းမြင်မှာပေါ့နော်အဲ့တော့လူတွေကပျော်ခြင်းပါခြင်းလို့သွားတဲ့နေရာမျိုးပေါ့လေရင်ထဲမှာပါလာတဲ့လူတွေကိုကြည့်ပြီးတော့လဲသူတို့တွေအကုန်လုံးက excited ဖြစ်နေကြတယ် Monday ဆိုပေမဲ့လည်းလေရင်ကလူအပြည့်ပဲဒီ Vancouver International Airport ကလည်းတော်တော် busy ဖြစ်တဲ့ airport တစ်ခုပေါ့လေရင်တွေခုလို့တန်းစီပြီးတော့တစ်စီးပြီးတစ်စီးတက်သွားတာပေါ့နော်လေရင်စီးရင်ကျွန်တော်အမုံဆုံးချိန်ကခုလို့တက်သွားလို့ဟာကနေဖြစ်သွားတဲ့အချိန်ရယ်ပြီးရင်လေရင်ဆင်းတဲ့အခါမြေကြီးပေါ်ဒုံးကနေကျတဲ့အချိန်ရယ်တော်တော်ခံရခက်တယ်Vancouver International Airport က Richmond မြို့မှာရှိတာပေါ့ခုလင်းရ Richmond မြို့ပေါ်မှာဖြတ်ပြီးတော့ပြန်သွားတာပေါ့ဒါက Richmond မြို့က Quishana Golf and Country Club စိမ့်ဆုံနေတာပဲခုကမေလကုံဆိုတော့ຫນွေဦးရာသီတွေရောက်နေပြီတောင်တွေပေါ်မှာနင်းနေကြမ်းနေသေးတယ်ဒီလေလန်းတစ်လျှောက် view တော်တော်လာတယ်ရေခဲတောင်တွေအများကြီးမြင်ရတယ် window seat မှာထိုင်တော့ရှုခင်းကောင်းကောင်းကြည့်လို့ရတာပေါ့ခု Las Vegas trip video တွေကိုကျွန်တော် Samsung S21 Ultra ဖုန်းနဲ့ရိုက်ခဲ့တာအဲ့ဖုန်းက zoom နဲ့ဒီအောက်ကတောင်တွေကို zoom ဆွဲပြီးတော့ရိုက်ထားတာပေါ့ဒီရေခဲတောင်ကြီးဆိုရင်တော်တော်ကြီးကြီးတယ်ကျွန်တော်ထင်တာ Mount Baker တို့မဟုတ် Mount Rainier တခုခုပဲလေရင်ပေါ်ကနေမြင်ရတာသူကဒုတိယကြီးကတော်တော်ကြီးတယ်ဒီလေရင်လမ်းတစ်လျှောက်မှာဒီလိုရေခဲတောင်မျိုး3ခုလောက်တွေ့ခဲ့တာဆိုတော့ဘယ်ဟာမှန်းကျွန်တော်သိချာတော့မပြောတတ်ဘူးဒီမှာလည်းနောက်ထပ်ရေခဲတောင်တစ်ခုပေါ့ဒီတောင်တွေအားလုံးကတော့အမေရိကဘက်ကတောင်တွေပါကျွန်တော်တို့လင်ကကနေဒါကနေအမေရိကတဲကိုဝါရှင်တန်နဲ့ Oregon ပြည်နယ်တွေဝါဖြတ်ပြီးတော့ Las Vegas မြို့ရှိတဲ့ Nevada ပြည်နယ်ကိုတွားတာပေါ့ခုမြင်နေရတဲ့ရှုခင်းတွေကဝါရှင်တန်တို့မဟုတ် Oregon ဒါမှမဟုတ် Nevada ပြည်နယ်ကရှုခင်းတွေပေါ့အမေရိကဝါရှင်တန်နဲ့ Oregon ပြည်နယ်ကကျွန်တော်သိသလောက်တော့ရာသီဥတုကကျွန်တော်နေတဲ့ Vancouver မြို့ရှိတဲ့ British Columbia ပြည်နယ်လိုပဲအေးတယ်ပေါ့ခုကျွန်တော်သွားမဲ့ Las Vegas မြို့ရှိတဲ့ Nevada ပြည်နယ်မှာတော့ရာသီဥတုကပိုပြီးတော့နှွေးတာပေါ့အဲ့ဒီပြည်နယ်ကတချို့နေရာတွေဆိုရင်လည်းသူကခန္ဓာရာကြီးလိုဖြစ်နေတာပေါ့အဲ့တော့လေရင်ပေါ်ကနေကြည့်ပြီးဆိုရင်အောက်ကရှုခင်းတွေကတောင်တန်းတွေ
စိန်ဆူဆူတွေနဲ့တဖြည်းဖြည်းချင်းအပူပိုင်းဒေသကန္နာရရှုခင်းတွေတဖြည်းဖြည်းပြောင်းသွားတာပေါ့ဒီမှာကြည့်လိုက်ဟိုဘက်မှာကျတော့ရေခဲတောင်တွေနဲ့ဒီဘက်မှာကျတော့ကန္နာရလိုပုံစံမျိုးဖြစ်နေတာလိန်ပေါ်မှာကျွေးတာပေါ့နော်သူကဘာစားမလဲမေးတာသူပြောတဲ့နာမည်တွေကမရင်းနေတော့ကိုကဝါတာပဲကြားလိုက်တာနဲ့ဝါတာပဲတောက်လိုက်တယ်ပြီးတော့ကိုကီးနှစ်ခုပေးတာပေါ့ကျွန်တော်ဘေးကထိုင်နေတွေ့ရတော့မာတတ်တယ်သူတို့မာထားတာခုလိုအချိုးရည်တွေပေါ့နော်ကြည့်ရတာဝိုင်းနေထင်တာပဲကျွန်တော်သူတို့မာထားတာကိုဓာတ်ပုံခိုးရိုက်ခဲ့တယ် Las Vegas ကအပြန်လင်းစီးရခါကျရင်ဓာတ်ပုံပြပြီးမာမလို့လေရင်ခီးစဉ်တဝက်ကျော်နားလောက်မှာအောက်ကိုငုံကြည့်လိုက်တာပေါ့နော်အခုလိုစိုက်ခင်းတွေဝိုင်းဝိုင်းလေးတွေလောက်ထားတာတွေအများကြီးတွေ့ရတယ်အဲ့ဒါကျွန်တော်စိတ်ဝင်စားလို့ကျွန်တော် Google Map မှာရှာကြည့်တာအဲ့ဒီဆက်ဝိုင်းပုံစံစိုက်ခင်းတွေကနဘာဒါပြည်နယ်ထဲမှာရှိတာအဲ့ဒီစိုက်ခင်းအဝိုင်းတွေကိုကျွန်တော်စိတ်ဝင်စားလို့ Google မှာရှာကြည့်တာသူကဘာလို့အဲ့လိုအဝိုင်းပုံစံလေးလောက်ထားရလဲဆိုတော့သူတစ်ပင်နေရေလောင်းတဲ့အခါပေါ့နော်သူကပိုက်တွေကိုနိုင်လက်တန်လို့သူကပက်လဲလှည့်ပြီးတော့ရေလောင်းတာပေါ့အဲ့ကြောင့်မလို့စိုက်ခင်းတွေကိုသူကအဝိုင်းပုံစံလေးဖြစ်အောင်လုပ်ထားတာတချို့စိုက်ခင်းတွေကြတော့ဆက်ဝိုင်းကအပြည့်မဟုတ်သေးဘူးအဲ့တော့ဘာနဲ့သွားတူလဲဆိုတော့ကျွန်တော်တို့ဖုန်းတွေထဲမှာစော်တဲ့ Paceman game อ่ะပေါ့နော်ဟိုလိုပါဇက်ပေါက်ကြီးဟာပြီးတော့ like ကြိုက်တဲ့ game อ่ะအယုံနဲ့တူတယ်ခုနကျွန်တော်ပြောသလိုပဲဒီနဗားဒါပြည်နယ်ဘက်မှာဂန္ဓာရလိုဖြစ်နေတာပေါ့အဲ့တော့ဒီမှာမြင်နေရတဲ့အတိုင်းပဲဒီစိုက်ခင်းနေရာလေးပဲကွက်ပြီးတော့စိမ့်နေတာပေါ့ကျန်တဲ့နေရာတွေက6ကတ်နေတာတောင်တွေကိုကြည့်မယ်ဆိုရင်လည်းဒီနဗားဒါဘက်ကတောင်တွေဆိုရင်တောင်ကတုံးတွေလိုဖြစ်နေတာပေါ့ဒီဘက်ကတောင်တွေကြည့်လိုက်ပြီဆိုရင်လည်းသူက Grand Canyon ဘက်ကတောင်တွေလိုမျိုးပေါ့တောင်ကတုံးတွေပြီးတော့တောင်တွေကအလွာလိုက်အထက်လိုက်ဖြစ်နေတာတောင်တွေရဲ့အယောင်တွေကအစားတဖြည်းဖြည်းပြောင်းသွားတာကိုသိထားမိတယ်ကျွန်တော်လင်မောကနေပြီးတော့ကြည့်တာဒါကားလမ်းမကြီးတွေပေါ့သူကတဖြောင်နဲ့ရှေးကြီးပဲဟိုလိုအင်္ဂလိပ်ရုပ်ရှင်တွေတွေအားလို့ပေါ့နော်ကားကိုတောက်လျှောက်မောင်းသွားတာလမ်းဘေးမှာဘာမှမရှိဘူးပေါ့လမ်းကြီးကရှေးကြီးပဲမဆုံးနိုင်ဘူးပေါ့အဲ့ဒါကားတွေပြက်ဒုက္ခတွေရောက်လူသက်သမားနဲ့တွေ့တရေတွေနဲ့တွေ့အဲ့လိုရုပ်ရှင်တွေရိုက်တဲ့လမ်းမကြီးတွေထင်တယ်ဒီတောင်တွေဆိုရင်အလွာလိုက်လေးတွေလေကတစ်လိုမျိုးအယောင်တွေကလည်းအမျိုးမျိုးဖြစ်နေတာခုလို Grand Canyon လိုတောင်တွေလှလှလေးတွေရှိတဲ့နေရာကအမေရိကမှာကျွန်တော်သိသလောက်ကတော့ဒီ Nevada မှာရှိတယ်ပြီးတော့ဘေးကပြည်နယ်ဖြစ်တဲ့ Utah မှာရှိတယ်ပြီးတော့ Grand Canyon ရှိတဲ့ Arizona မှာရှိတယ် Las Vegas ကနေပြီးတော့အဲ့ဒီ Grand Canyon တွေရှိတဲ့ Utah နဲ့ Arizona ဘက်ကို tour bus တွေနဲ့သွားလည်လို့ရတာပေါ့ကျွန်တော်လည်းအဲ့ဒီ Grand Canyon ဘက်ကို tour နဲ့သွားဖို့တရက် booking လုပ်ထားတယ်အဲ့ဒီ Grand Canyon area ကြီးကအကျယ်ကြီးဆိုတော့ချို့တွေဆိုရင်ကိုယ်တိုင်ကားနဲ့ပေါ့နော်ရက်ရှည် camping လိုမျိုးထွက်ကြတာပေါ့ကျွန်တော်ကတော့နေချင်းပြန်တရက်ပဲသွားလဲမှာပါခုလေရင်က Las Vegas မြို့ကိုစိုက်တော့မယ်လေရင်ပေါ်ကမြင်ရတဲ့ပုံစံအရဒီ Las Vegas မြို့အနီးတစ်ဝိုက်ကဂန္ဓာရလို area ကြီးပေါ့အဲ့လိုဂန္ဓာရလိုမျိုးဖြစ်နေတဲ့နေရာကြီးမှာအရန်နာမည်ကြီးပြီးတော့ကဘာကျော်ကာစီနိုမြို့ကြီးကိုဘာလို့စောက်ခဲ့လဲဆိုတာစိတ်ဝင်စားဖို့တော့ကောင်းတယ်ခုလေရင်က Las Vegas မြို့ထဲကိုဝင်နေပါပြီမကြခင်ဆင်းတော့မယ်ဒီမြို့ရဲ့အထွက်နားမှာကိုအခုလို Grand Canyon ဘက်ကလိုမျိုးတောင်တွေအလွာလိုက်လေးတွေမြင်နေရတယ်ပေါ့နော်လင်းမောကနေမြင်ရတော့ဒီ Las Vegas မြို့ကြီးကကန္နာရထဲမှာစောက်ထားတဲ့မြို့ကြီးလို့ပြောလို့ရတယ်အခုလင်းက Las Vegas မြို့က Harry Reid International Airport မှာစိုက်မှာပေါ့အဲ့ဒီလေဆိပ်က Las Vegas Street နဲ့တိတ်မဝဲဘူး Las Vegas Street ဆိုတာကဒီ Las Vegas မြို့လေကောင်က casino တွေ resort တွေရှိတဲ့လမ်းမကြီးကိုခေါ်တာLas Vegas မြို့ကကျွန်တော်တို့ Vancouver မြို့နဲ့စံတော်ချိန်ကအတူတူပဲအခု Las Vegas အချိန်နေ့လယ် 7:35 မိနစ်မှာလေယာဉ် touchdown လုပ်ပါတယ်လေယာဉ်ပေါ်ကဆင်းပြီးသွားရင်ကျွန်တော်အထုပ်ပိုးတွေယူပြီးတော့လေဆိပ်ထဲကိုရှောက်ကြည့်အောင်မယ်အဲ့ဒါပြီးရင်တော့ကျွန်တော်ဘတ်စကားစီးပြီးတော့ကျွန်တော်တဲမဲ့ resort ရှိတဲ့ Las Vegas Street ကိုသွားပါမယ်နောက်ဘလော့မှာစောင့်ကြည့်ပါနော်